Okay, mingla ba. Janaro pithai leasing ngene ga. Deputy 4 ko twat de kha ma janaro totally average day expand day save percent day janaro twae ya ma phit par de. Twae ya me totally ga raw janaro le ku par de. Totally twat chin raw janaro di totally twat chin di ma di totally twat chin ne paung yin ne janaro save kwe de lo select mat pi raw home ne ga ni bo janaro editing group de ga auto sum le nei mae so yin no taw ma totally twat taw ma phit par de. နောက်တစ်ခါ average တွက်ပါမယ်။အဲ့ဒီ average ကြတော့ကျွန်တော်တို့ဒီ home day က auto sending က average ကိုမသွားတော့ပါဘူး။ဘာကြောင့်မသွားလဲဆိုရင်ဒီကောင်ကြီးမှာပါသွားမှာဆိုလို့ပါ။ဒီဆဲခွက်ကြီးမှာပါသွားမှာဆိုလို့ပါ။ကျွန်တော်တွက်ချင်တာဒီ B5 ကနေပြီးတော့ B8 အထိဆိုရယ် share rate လေးကိုတက်မှာဖြစ်ပါတယ်။အဲ့လိုတွက်တဲ့ average မှာကျွန်တော်တို့ညီမချင်း average ဆိုပြီးတော့တက်မှာဆိုလဲကျွန်တော်တို့ဒီတန်းပြီးတော့ formula ကိုတန်းသုံးဖို့လည်းရပါတယ်။ formula ကိုတန်းသုံးခြင်းနဲ့ဆိုရင်တော့ညီမချင်းအရင်ရရပါမယ်ညီမချင်းပြီးတော့ keyboard ကနေပြီးတော့ a v e r a g e average ခွင်းစာစာပါမယ်ခွင်းစာစာပြီးတော့ကျွန်တော်တို့ share rate တွက်ချင်တဲ့ share rate လေးကိုဒီကျွန်တော်ဆက်လက်မှတ်ထားတဲ့ share rate လေးကို select ဒီအယောင်ခြေထားတဲ့ share rate လေးကိုဆက်လက်မှတ်လိုက်ပါမယ် b5 is to b8 ပါပြီးတော့ win page နှိမ့်လိုက်ပါမယ် enter နှိမ့်လိုက်မယ်ဆိုရင်တော့ကျွန်တော်တို့အဖြေရမှာဖြစ်ပါတယ်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့ဒီလိုမတွက်ချင်ဘူးကျွန်တော်တို့ every ကိုတန်းရှာခြင်းနဲ့လွယ်လွယ်ကူကူရှာခြင်းနဲ့ဆိုတော့ဒီဆဲခွက်တွေကိုကျွန်တော်ဆက်လက်မှတ်ထားပါတယ်ညီမချင်းတွေဘာတွေမရိုက်ဘဲနဲ့ကျွန်တော်တို့ formula ဘာမှာဆိုလို့ရှိရင် fh ဆိုရဲ insert function command လေးရှိပါတယ်အဲ့ဒီ insert function command လေးကိုနှိပ်လိုက်ပြီဆိုရင်တော့ကျွန်တော်တို့ insert function ဆိုရဲဘောက်လေးကြာလာမှာဖြစ်ပါတယ်အဲ့ဒီဘောက်လေးရမှာကျွန်တော်တို့သုံးကျင်တဲ့ကျွန်တော်တို့ဒီထည့်ကျင်တဲ့ function တွေကိုယူသုံးပါမယ်ကျွန်တော်သုံးကျင်တာက average ပါ average ကိုရွေးပြီးတော့ okay ကိုနှိပ်လိုက်ပါတယ်အဲ့တော့ okay ကိုနှိပ်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာကျွန်တော်တွက်ချင်တဲ့ဆဲကွက်လေးတွေကိုသွားပြီးတော့ select တွေးချေပေးလိုက်ပါမယ်။ဒါဆိုရင်ဒီမှာအဖြေတန်းထွက်နေပါပြီ။ okay နှိပ်လိုက်ပါမယ်။ဒါကတော့လွယ်ကူပါတယ်။ဒါလေးကိုကျွန်တော်ဒီနှစ်ခွက်ကို select မှတ်ပါတယ်။ဒီကောင်နေလဲအလုပ်ပဲတွက်မှာဖြစ်တဲ့အတွက်ကျွန်တော်ကဆဲတောင်းကနေပြီးတော့ဆွဲလိုက်ပါတယ်။အဲ့တော့အဖြေဒီထွက်သွားပါတယ်။ဒီ total ကျတော့ကျွန်တော်တို့ total ကို auto sum နဲ့တွက်လို့ရသလိုကျွန်တော်တို့ insert function တွေကလည်း sum function ကိုသုံးပြီးတော့နှိပ်လို့ရအောင်တွက်လို့ရပါတယ်အဲ့တော့ဒီ insert function ကိုနှိပ်ပါတယ်ပေါင်းမယ်ဆိုရင် sum ဆိုတဲ့ function ကိုသုံးပါမယ် okay ကိုပေးပါတယ်ပြီးတဲ့အခါမှာကျွန်တော်တို့ပေါင်းညီနာသည် b5 ကနေပြီးတော့ b5 ကနေပြီးတော့ f5 အထိပါအဲ့တော့ sum b5 is to f5 ဆိုတော့ပေါ်သွားပါပြီအဖြေထွက်သွားပါပြီ okay နှိပ်ပါတယ် every လေအဲ့လိုပါပဲကျွန်တော်တို့တက်မှာဖြစ်တဲ့အတွက် insert function နှိပ်ပါတယ်ကျွန်တော်တို့ average ကိုရွေးပါတယ် okay နှိပ်ပါတယ်ပြီးတော့ခါမှာကျွန်တော်တို့တွက်ချင်တာဒီ B5 ကနေပြီးတော့ F5 ဒီ average ရှာမှာဖြစ်ပါတယ်ပြီးတော့ okay နှိပ်လိုက်ပါတယ်ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့အဖြေလေးတွေထွက်တော့မှာဖြစ်ပါတယ်ဒီနှစ်ခုကို select မှတ်ပါတယ်ပြီးတော့ဆဲတောင်းလေးကလည်းကျွန်တော်တို့ဆွဲချလိုက်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့အဖြေလိုချင်တဲ့အဖြေလေးတွေကြာတော့ပါပြီဒီမှာတော့ဒီရှိပါအောင်အဲ့တော့ expand ကိုတွက်ပါမယ် expand ကိုတွက်တဲ့အခါမှာကျွန်တော်တို့လိုချင်တဲ့ expand ဒီ total က15ရာခိုင်နှုန်းပါကျွန်တော်တို့ total က15ရာခိုင်နှုန်းဆိုတော့ဒီ g ဒီ total ကြီးရဲ့15ရာခိုင်နှုန်းကိုရိုက်မှာဖြစ်ပါတယ်အဲ့ဒါကတော့ကျွန်တော်တို့လိုချင်တဲ့အဖြေက i5 မှာပါအဲ့တော့ညီမြချင်းကျွန်တော်တို့စုစုပေါင်း total ဖြစ်တဲ့ g5 ကိုဒီပါတယ်ပြီးတော့မြှောက်ပါတယ်15ရာခိုင်နှုန်းပါ15 5ဆိုရင်ရာခိုင်နှုန်းထွက်ပါတယ်ပြီးတော့ enter နှိပ်လိုက်ပါတယ်အဲ့တော့ဒီမှာကျွန်တော်မကအောင်ဆိုရင်ဒီလိုမျိုး salary တွေပေါ်လာမှဖြစ်ပါတယ်ဆွဲချလိုက်ပါမယ်ကာသွားပါပြီအဲ့တော့ကျွန်တော်ဒီကနေပြီးတော့ out ကိုဆွဲလိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်အဖြေထွက်သွားမှာဖြစ်ပါတယ်နောက်တစ်ခုကတော့ percentage save ပါ percentage save ကိုတွက်ချင်တဲ့အခါမှာတော့ကျွန်တော်တွက်ချင်တာဒီ percentage save ဒီကျွန်တော်ရဲ့စုစုပေါင်းလုံးပေါင်း totally ဒါစုစုပေါင်းလုံးပေါင်းကြီးပါပြောရမယ်ဆိုလို့ရှိရင်တော့ဒီစီ net total ပါစုစုပေါင်းလုံးပေါင်းကြီးပါအဲ့ဒီလုံးပေါင်းကိုကျွန်တော်အယောင်လေးတစ်ခုခြေလိုက်ပါမယ်ဒီကောင်လေးပါအဲ့တော့ percentage ဈေးကတစ်ခုချင်းစီကျွန်တော်တစ်မျိုးချင်းစီမှာရောင်းလို့ရတာဒီ soccer စုစုပေါင်းကျွန်တော်တို့နိုင်ငံဒီဒီနိုင်ငံတွေကိုကျွန်တော်ရောင်းလိုက်တာဒီသူ့နိုင်ငံဒီအလိုက်ရောင်းလိုက်တဲ့ total ရောင်းလိုက်တဲ့တန်ဖိုး total ရပါတယ် tennis ကိုကျွန်တော်ရောင်းလိုက်တာဒီလောက်ရပါတယ်အဲခရစ်ကက်ကိုရောင်းလိုက်တာဒီလောက်ရပါတယ်ဂေါ့ကိုရောင်းလိုက်တာဒီလောက်ရပါတယ်တူတေအဲ့ဒီရောင်းလိုက်တဲ့အားလုံးပေါင်းလိုက်တာဒီလောက်ရပါတယ်ဒါကတော့ကျွန်တော်တို့ရဲ့တူတေအယောင်းပါတခုချင်းစီအယောင်းက
ကျွန်တော်တို့ဘယ်လောက်ရောင်းရလဲဆိုတဲ့ဘယ်လောက်ယာကိုင်နှုံးလောက်ရောင်းရလဲဆိုတာကိုကျွန်တော်တွေ့ကြည့်နေတာဖြစ်ပါတယ်။ဒါကြောင့်မလို့တကူချင်းစီရောင်းရတဲ့နှုံးသားပေါ်မူတည်ပြီးတော့ကျွန်တော်တို့လာပြီးတော့စားမှာဖြစ်ပါတယ်။စုစုပေါင်းရောင်းရတဲ့ပတ်စံတွေကျွန်တော်တို့စားလိုက်ပါမယ်။တကူချင်းစီဘယ်လောက်ရလဲဆိုတာကိုတွေ့မှာဖြစ်ပါတယ်။အဲ့တော့ညီမာချင်းမှာကျွန်တော်တို့တက်မှာဒီကျွန်တော်တို့ဒီဆော့ကာဆိုတဲ့ဘောလုံးကိုဘယ်လောက်ရောင်းရလဲဆိုတဲ့ပေါ်မူတည်ပြီးတော့တက်ပါတယ်စားပါတယ်ဗာနဲ့စားလဲဆိုရင်ကျွန်တော်တို့စုစုပေါင်းရောင်းလို့ရတယ်ပတ်စံနဲ့စားလိုက်ပါတယ် G5 ကို D9 နဲ့စားလိုက်ပါတယ်ဆိုတော့ဒီမှာတသမတွေနဲ့ထွက်လာမှာဖြစ်ပါတယ်ဒါလို့ဆွဲချကြည့်လိုက်ပါမယ်ကျွန်တော်တို့ဆွဲချကြည့်တဲ့အခါမှာ DA လေးတွေတွေ့ရမှာဖြစ်ပါတယ်ဘာကြောင့်လဲ DA ထွက်လဲဆိုရင်ကျွန်တော်တို့ A ထွက်ရတဲ့အကြောင်းရင်းက G5 ကို D9 နဲ့စားတဲ့အခါမှာပြဿနာမရှိပါဘူး G5 ကို D ပြီးတော့ G9 နဲ့စားလိုက်ပါတယ်နောက်တစ်ခုမှာကျတော့ဒီ address bar မှာကြည့်လိုက်မှာဆိုရင် G6 ကို D ပါတယ် G10 နဲ့စားပါတယ် G6 ဒီမှာ G6 ပါ G6 ကို D ပြီးတော့ကျတော့ G10 နဲ့သွားစားပါတယ်ပြဿနာမရှိသေးပါဘူးဖြေထွက်ပါတယ်နောက်တစ်ခုမှာတော့ G7 ကို D ပြီးတော့ G11 နဲ့စားပါတယ် G7 ကို D ပြီးတော့ G11 ဘာမှတန်ဖိုးမရှိရတဲ့သွားစားတဲ့ကောင်မှာ hurry error လေးတွေတက်လာပါတယ်တက်လာတဲ့ error လေးကိုကျွန်တော်ဖြတ်လိုက်ပါမယ်ဒီကောင်လည်းအဖြေမှားတာဖြစ်တဲ့အတွက်ကျွန်တော်ဖြတ်လိုက်ပါမယ်ဘာကြောင့်လဲကျွန်တော်က G6 ကို D ပြီးတော့G9 နေပဲစားကျင်လို့ပါအဲ့တော့အဖြေထွက်ပါတယ်အဲ့ဒီခါမှာကျွန်တော်တို့ဆွဲချကျင်ပြီဆိုတဲ့ခါမှာကျွန်တော်တို့ဘာဖြစ်လဲဆိုတော့မပြောင်းလဲတဲ့ဆွဲကွက်လေးရှိပါတယ်အဲ့ဒါကတော့စုစုပေါင်းတူတယ်ပါအဲ့ဒီစုစုပေါင်းတူတယ်လေးကမပြောင်းလဲပဲနဲ့ T gain တွေကပြောင်းသွားပြီးတော့ကျွန်တော်တို့စား gain ကမပြောင်းလဲပါဘူးအဲ့တော့ T gain တွေကတော်သူပြောင်းသွားပြီပဲစား gain ကမပြောင်းလဲတဲ့တော့စား gain ကိုကျွန်တော်ဆက်လက်မှတ်ပါတယ် G9 မှာအဲ့ဒီ G9 ကိုဆက်လက်မှတ်ပြီး keyboard က F4 ဆိုရယ် function key F4 လေးကိုနှိပ်လိုက်ပါတယ်။ဒါဆိုရင်တော့ဒီ column ရဲ့ရှေ့မှာဒေါ်လာတင်ကြီးဒါလေးဝင်သွားပြီးဝင်သွားပါတယ်။ 9 row ရဲ့ရှေ့မှာလည်းဒေါ်လာတင်ကြီးဒါလေးဝင်သွားပါတယ်။ဒါဒီအသေးဖြစ်သွားပါပြီ။ဆဲကွက်ဒီမပြောင်းလဲတော့ပါလို့ပြောလိုက်တာနဲ့အတူတူပါပဲ။ပြီးရင်ကျွန်တော် enter key လေးနှိပ်လိုက်ပါတယ်။ပြီးတဲ့အခါမှာကျွန်တော်ကဆဲတောင်းအောင်နေသွားပြီးတော့ plus sign လေးနဲ့ကျွန်တော်ဆွဲချလိုက်ပါတယ်။ဆွဲချလိုက်တဲ့အခါမှာတော့ကျွန်တော်တို့ဒီကောင်ကြည့်လိုက်မယ်ဆိုရင် G5 G9 မှာဒီကောင်ကြည့်လိုက်မယ်ဆိုရင် G6 G9 မှာရှေ့က T ကင်းလေးတက်ပြောင်းသွားပါတယ်နောက်ကစာကင်းမပြောင်းလဲပါဘူး G8 G9 မှာ G9 G9 မှာအဲ့တော့မပြောင်းလဲတဲ့ဓာလေးတွေကိုဆွဲထားခြင်းကျွန်တော်ခုနပြောခဲ့သလိုဒေါ်လာဆန်လေးတွေတွက်ထည့်လေးရပါတယ် shortcut နဲ့သုံးရင်တော့ F4 key လေးနှိပ်လေလို့ရပါတယ်ကျွန်တော်ကလိုချင်တာဒီရာခိုင်နှုန်းပုံစံလိုချင်တာဖြစ်တဲ့အတွက်ရာခိုင်နှုန်းပုံစံလိုချင်တဲ့ဒီ shortcut တွေကိုကျွန်တော် select မှတ်ပါတယ်select မှတ်ပြီးတော့ number dial box launcher ကိုဖွင့်လိုက်ပါတယ်ပြီးတဲ့အခါမှာကျွန်တော် percentage ကိုရွေးပါတယ် decimal place တသမနေရာထားခြင်းသာထားခြင်းလည်းထားလို့ရပါတယ်မထားခြင်းရင်ကျွန်တော် decimal place နေရာမှာ0လို့လိုက်ပါမယ် okay နှိပ်လိုက်မယ်ဆိုရင်တော့ကျွန်တော်တို့ကဒီဘောလုံးကို39ရာခိုင်နှုန်းရောင်းရပါတယ် tennis ကို30ရာခိုင်နှုန်းရောင်းရပါတယ် cricket ကို14ရာခိုင်နှုန်းရောင်းရပါတယ် golf ကို16ရာခိုင်နှုန်းရောင်းရပါတယ်ရောင်းရတဲ့ရာခိုင်နှုန်းတွေအားလုံးထွက်လိုက်ပြီဆိုလို့ရှိရင်တော့ totally ရောင်းရချက်ကတော့ 100% ဖြစ်ပါတယ်။အဲဒီနည်းနဲ့ကျွန်တော်တို့ဒီ sale percentage sale ကိုတွက်လို့ရမှာဖြစ်ပါတယ်။ဒါကတော့ activity 4ရဲ့လုံဆောင်ချက်လေးပါ။အားလုံးကျေးဇူးတင်ပါတယ်။